नमो तत भगवतो अरहतो धम्मं तंबो दाता तरना ने 2568 खुने म्यामा तक्रे 2386 खुने कसोंला नयोंला अद्वा होजरन ख्रिने 2024 खुने जोंला अद्वा 6 ला बाय द्वमा दलाता होजरन जी ने चांयान सांयान ने मेगा आलों नी द्वा होजरन फिबा रे इला अद्वें 6 ला 2024 खुने जाजाबरी नी मा कसोंला कोय नी फिबी यायासा नी फिबा रे 22 ရက်ရှောက်လာ2024လေးတောက်ကြနေဟာနယုံလာပြီနေဖြစ်ပါတယ်။ဤလအတွင်းမှာနဂါးကောင်းအပြောင်းအလဲရှိပါတယ်။25ရက်ရှောက်လာ2024လေးခုနှစ်စနေနေ့တွင်နဂါးကောင်းကအနောက်အရက်မှနေ၍မြောက်အရက်သို့လှည့်ပါမယ်။ပြန်ပြောပြပါမယ်။နော်25ရက်ရှောက်လာ2024လေးခုနှစ်စနေနေ့မှာနဂါးရဲ့ဦးကောင်းဟာအနောက်အရက်ကနေပြီးတော့မြောက်အရက်ကိုပြောင်းပါမယ်ခင်ဗျာ။ ထို့အတူပဲဝမ်းကအရှိအယအမိကတောင်းရဲကြောကအနောက်ရဲတို့အတိတိလှည့်ကြပါလိမ့်မယ်။ဒါကြောင့်နတ်နဲ့နဂါမလဲစားနဲ့ဆိုတဲ့အတိုင်းပဲဆရာငယ်နဲ့မိတ်ဆွေတွေအားလုံးနဂါကောင်းအပြောင်းလေးတွေမှာနော်ဟိုနဂါနဲ့ပတ်သက်တော့အယမျက်နာနဲ့ပတ်သက်တာတွေအပြောင်းအရွှေ့ကိစ္စတွေမှာတော့အဲချီးထုံးလဲမပယ်ကောင်းဘူးဈေးထုံးလဲမလွယ်ကောင်းဘူးဆိုတဲ့အတိုင်းပဲဟိုအယုံကြည်လဲမလွန်အားတလို့တချို့အရာတွေမှ
နဲ့ဒီလျှောက်လာပိုင်းတွင်မှာဆိုရင်ငကူကသွေးတို့တွေးတက်အရှိခံရှိတဲ့မိတ်ဆွေများသွေးအားနှဲတဲ့မိတ်ဆွေများအနေနဲ့ဒီလမှာပုံမိုးဂယူဆိုင်တက်ပါတယ်အထူးသဖြင့်သွေးတို့တွေးတက်ရှိတဲ့မိတ်ဆွေတွေအနေနဲ့ကတော့ဒါကောပုံမိုးဂယူဆိုင်တက်ပါတယ်အထူးသဖြင့်သွေးတက်စာတွေသွေးတိုးစာတွေဒါမျိုးတွေနဲ့ပတ်သက်ပြီးတော့သတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်ခင်ဗျာเนาะထို့ပြင်အပူအဆက်ဝမ်းပြတ်ဝမ်းလျှောယောဂါတွေလေနဲ့ပတ်သက်တာတွေအဖြစ်များတတ်ပါတယ်ဂရင်းများပျက်စီးတာမျိုးတွေဟာလားအစာစားလို့မကောင်းတာမျိုးတွေအဖြစ်များတတ်ပြီးတော့ရာသီဥတုအပူကြောင့်အပြောင်းကာလကြောင့်ဖြစ်တတ်ပါတယ်ခင်ဗျာเนาะဤလအတွင်းမှာဆိုလို့ရှိရင်လူအများခရီးသွားဆိုင်ရာကိစ္စတွေခရီးသွားလာမှုနဲ့ကိစ္စတွေနေရာထိုင်ခင်းအိုးအိမ်ရှံမီအပြောင်းလဲအပြောင်းရွှေ့နဲ့ကိစ္စနဲ့ပတ်သက်တာတွေအပြုလုံများလာတတ်တာမျိုးထွန်ကားလာတာမျိုးတွေကြုံကတတ်ပါတယ်ခင်ဗျာထို့ပြင် OH ရှံမီဆောက်ချင်းဝယ်ချင်းပြောင်းချွေပြင်းများပြုတ်လောက်ရန်အတွက်ပုံမူကောင်းမွန်သောလဖြစ်ပြီးငကူကအမှုကိစ္စယုံကလနာကိစ္စဖြစ်နေသူတွေဟာဒီလအတွင်းမှာချေတူအောင်မြင်အောင်ပြီးပြတ်နိုင်သောလတလားဖြစ်ပါတယ်ထို့သူဆက်ပစ္စည်းစားတောက်ကုန်စမ်းစီစေးစားအဆရှိတဲ့အရာမျိုးတွေစိုက်ပျိုးသီးနှံနေချားတတ်ပါတယ်ဈေးကောင်းတတ်ပါတယ်ကားယင်ဆက်ပစ္စည်းဆိုင်ကယ်ဝယ်ယူတည်ယူပို့ဆောင်မှုပစ္စည်းများဈေးတတ်တတ်ပါတယ်ရွှေငွေလဝိလဆာအလှကုန်ပစ္စည်းတွေအဝယ်အစားပစ္စည်းတွေဈေးနှုန်းမငြိမ်မသန့်ဖြစ်တာမျိုးအတက်ဘက်ကိုများပြီးတော့မတင်မပဲကြတာမျိုးမငြိမ်မသန့်ဖြစ်တတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့တတိသာပြုမှုဆောင်ရွက်တင့်တင့်အောင်ဆုံးဖြတ်နိုင်ပါတယ်လူငယ်များဒီလဟာမေတ္တာရည်အချီရင်နဲ့ပတ်သက်ရင်လက်ဆုပ်ကောလက်ကောဝင်လာတတ်ပြီးတော့မေတ္တာရည်စံအားတွေကောင်းနေတဲ့အတွက်ကြောင့်မလို့မိမိရှိသောမြန်နိုးသောသူကိုဖွင့်ပြောတိုင်ပင်လိုက်ပါတော့တွေးဝေတုံဆိုင်မနေပါနဲ့တို့ရအတွင်စုပ်ကောလက်ကောဝင်လာတော့ကောင်းပေမဲ့ကြီးစားလဲရအိမ်ထောင်လဲကြဆိုတာမျိုးကိုတော့အထူးသဖြင့်လူငယ်အမျိုးသားအမျိုးသမီးတွေအားလုံးတတိပြုဆောင်ရွက်စေလိုပါတယ်ခင်ဗျအိမ်ထောင်ရင်းနဲ့ပတ်သက်လာရင်ဒီရက်လျှောက်လာပိုင်းအတွင်းမှာဆိုအိမ်ထောင်ဘက်နဲ့ပတ်သက်ပြီးတော့နားလည်မှုလွဲတာမျိုးအထူးသဖြင့်အိမ်ထောင်ဘက်နဲ့ပတ်သက်ပြီးတော့ဆွေမျိုးသားချင်းညီပေါ်မောင်နှမဂျားလူတွေကြောင်းပြဿနာအရှုကြုံရတတ်ပါတယ်အသက်30နဲ့44နှစ်အတွင်းအိမ်နောက်ချင်းအမျိုးသားများအထူးပြုဆိုင်ရန်လိုအပ်ပြီးမဟုတ်မဟုတ်တပုတ်လီလွင်ဆွတ်ဆဲခံရခြင်းရိုးဆွတ်တက်ခြင်းအထင်မြင်မားခြင်းများကြောင့်ဖြည့်ချင်းရတတ်ပါလေ။ဤလအတွင်းမှာဆိုရင်တောက်ကြသားသမီးဗုဒ္ဓဖူးသားသမီးအင်္ဂါသားသမီးများဟာအထူးတတိထားတင်ပြီးလူယုံမလွယ်ပါနဲ့ဆက်တူကိစ္စတွေငွေကြေးကိစ္စတွေစရင်စရာဆိုင်ရာကိစ္စရက်တွေပြုလုပ်ရာတွင်နှုတ်တရားစာတလုံးဆိုတဲ့အတိုင်းပဲမိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာဆိုရင်တော့အဲစာချုပ်စာတန်းစရင်စရာတိတိကျကျနဲ့လုပ်ပြီးတဲ့အခါနှုတ်ကတိအပြင်စင်ကျင်ရန်လိုအပ်ပါတယ်ဒီရက်လျှောက်လာပိုင်းဇွန်လအတွင်းမှာဆိုရင်အရေးကြီးသောကိစ္စရက်များကိုပြုလုပ်တဲ့အခါမှာဒီရက်ဇွန်လအင်္ဂလိပ်လိုပဲဆရာပြောပါမယ်17ရက်နဲ့18ရက်နေ့တွေမှာရှေ့တိုးဆောင်ရွက်လှုပ်ဆောင်လို့ကောင်းပါတယ်အိမ်ဆောက်ရေရင်တူပနတ်ရိုက်လို့တဲ့မိတ်ဆွေများအနေနဲ့ဇွန်လ6ရက်17ရက်
22 ရက်နေ့ဒီမှာပြုလို့ဆောင်ရွက်လို့ကောင်းပါတယ်ရှင်ပြုယဟန်ခံအိမ်ထက်မင်္ဂလာပြုလို့လူသူများအနေနဲ့ကတော့ဒီဇွန်လအင်္ဂလိပ်လို23ရက်18ရက်25ရက်နေ့ဒီမှာပြုလို့လို့ရပါတယ်လူငယ်တွေစိတ်ဆက်လက်ထမင်္ဂလာပြုလို့လို့တဲ့မိတ်ဆွေများအနေနဲ့ကတော့ဒီဇွန်လ3ရက်9ရက်18ရက်နေ့ဒီမှာပြုမှုဆောင်ရွက်လို့ဆောင်လို့ကောင်းပါတယ်ဒီလအတွင်းမှာမိတ်ဆွေများအဆောင်ပြုတ်လို့လို့တဲ့မိတ်ဆွေများအနေနဲ့ဘလောက်သားနဲ့ဗတိစိတ်ပါခမအဋိဌံပြုတ်လို့လို့တဲ့မိတ်ဆွေများအနေနဲ့ကတော့ဘလောက်သားနဲ့ဗတိစိတ်ပါအဲ့ဒီဘလောက်သားနဲ့ဗတိကိုဗုဒ္ဓဘဂဝါဆိုပြီးတော့12ရက်တိတိဗတိစိတ်ပေးဖို့လိုအပ်ပါတယ်ဆရာပြန်ပြောပြပါမယ်မိတ်ဆွေတို့အဆောင်ပြုတ်လို့လို့တာမျိုးအောင်မြင်ခြင်းနဲ့မိတ်ဆွေများဘလောက်သားနဲ့ဗတိလို့ပါအကယ်၍အခြားဘာသာဝင်များဖြစ်ခဲ့သည့်ရှိသောဆရာရဲ့မိတ်ဆွေများအနေနဲ့ကတော့ဗလောက်သားနဲ့ဗဒုံယုံလေးလုပ်ပြီးစောင့်ဖို့ဗျာနော်အဲပုတိဗလောက်ဗဒီဆိုတာမျိုးတွေကကတ်ကင်းနေဘူးနော်ထို့အတူပဲမိတ်ဆွေတို့အနေနဲ့ဆရာရဲ့ဟာလာဓမ္မမိတ်ဆွေတွေအနေနဲ့ကတော့အဋိဌံပြုလို့ရှင်တပလိုရာဆန္ဒပြဝဖို့အတွက်ဆိုရင်တော့ဗုဒ္ဓဘဂဝါဆိုသောဗဒီကို12ရက်တိတိအဋိဌံဝင်ပါကမိတ်ဆွေတို့ရဲ့လိုအင်ဆန္ဒမှန်သမျှပြဝအောင်မြင်တိုးတက်ပါလိမ့်မယ်ဇွန်လအတွက်စကားလက်ဆောင်ပေးရတော့ဆရာအနေနဲ့မိတ်ဆွေတွေအားလုံးကိုဇွန်လအတွက်စကားလက်ဆောင်လေးတစ်ခုပါလိုက်ပေးရစီဆရာအနေနဲ့ဒီ6လပိုင်းအတွင်းမှာမိတ်ဆွေတို့အားလုံးကိုစကားလက်ဆောင်အကြံပေးရရင်လောကမှာဖယားတရားတန်ခါဒီဟုသောယရနာမြတ်သုံးပါးကသာလင်ပူဇော်စည်းကပ်ခြင်းကသာလင်တန်ကြီးဖြတ်၍မရသောတန်ဖိုးနှိုင်းရှင်အယူမရတော့ငွေကြီးဌာနဥစ္စာတွေတက်ကြီးမြတ်တော့ရေတရာဖြစ်ပါတယ်ခမညာဆရာပြန်ပြောပြပါမယ်ဇွန်လအတွင်းမှာဆရာငယ်အနေနဲ့မိတ်ဆွေများအားလုံးကိုစကားလက်ဆောင်ပေးရတော့လောကမှာဖယားတရားတန်ခါဒီဟုသောယတနာမြတ်သုံးပါးသည်တန်ဖိုးဖြတ်၍မရတော့နှိုင်းရှင်တုပနိုင်စရာရေတရာမရှိတော့ယတနာသုံးပါးကိုစိတ်ကတ်ရှင်ဟာအကောင်းဆုံးရေတရာဖြစ်ကြောင်းဆရာကအကြံပေးလို့ပါတယ်အခြားဘာသာဝင်များကလည်းမိတ်ဆွေတို့အနေနဲ့ကတော့မိမိတို့ယုံကြည်ရာတတ်ဝင်ရာဘာသာတရားတိုင်းဟာကောင်းပြီးသားဖြစ်ပါတယ်ဒါကြောင့်မိမိတို့ယုံကြည်တတ်ဝင်တဲ့ဘာသာတရားရဲ့အစုံအမလေးတွေဟာလိုက်နာလေးစားကြင့်ကြံရင်ကောင်းတယ်ဆိုတဲ့အကြောင်းကိုတော့ဆရာကဆရာပီပီဆရာလှုပ်လိုက်ပြပါစေခင်ဗျာကျေးဇူးတင်ပါတယ်